ီစဉ်ရာသင်္ခေပအနုမောဒနာနှင့်ရေစကြတရားနာဝီယံဖြစ်ပါရဲ့ဗျာ။နိုင်ငံတော်သံဃာမဟာနာကအဖွဲ့ဒုတိယဥက္ကဋ္ဌမြောက်ပိုင်းကျောက်မဲမြို့တီဟူပရိယတ်တီစာသင်၌ဗရဏနာယကအက္ကမဟာပန္ဒိတဒေါက်တာဗရန္ဒာစန္ဒနာတာရကျောက်မဲဆရာတော်မဟာထေရရှင်သူမြတ်ဗျာ။သင်္ခေပအနုမောဒနာနှင့်ရေစကြတရားဟောကြားချီးမြှင့်ပေးတော်မူပါယံယိုသည်လီမြတ်စွာလျှောက်ထားပန်ကြားအပ်ပါれဗျာအခမ်းနာမှုတကကြီးကလိမ့်မပါれเนาะရိုးရိုးလျှောက်တာမဟုတ်သင်္ခေပအနုမောဒနာတဲ့ရှင်းတော့ကဘယ်သူမှကြားဘူးကြားလိမ့်မယ်မဟုတ်ဘူးဟုတ်လားเนาะဘုန်းကြီးတွေကလည်းသဘောပေါက်ပါれကာလင်ညူတဲ့အချိန်နေနဲ့အချိန်ခါကိုကြည့်ပြီးတော့အလုပ်လုပ်ကြရတာအနုမောဒနာဓမ္မကထာဆိုရင်ပြီးတယ်သို့တော့အခုတော့တကကြီးကသင်္ခေပအနုမောဒနာနော်ဘုန်းကြီးသိအောင်လို့ဒါဘုန်းကြီးကိုသူသတိပေးလိုက်တာပေါ့ဟုတ်တယ်မလားနော်တူတူလေးပဲတူတူလေးပဲဟောဒီရှေ့မှာကျောင်းစာတိုက်တွေရှိတယ်ကျောင်းစာတိုက်တွေပါဠိအခရာရိုမန်အခရာနှစ်မျိုးနဲ့တွင်းတာတော့ဘသူမှလည်းသွားကြည့်မဖတ်တတ်ဘူးဖတ်လည်းမဖတ်ချင်ဘူးဖတ်တော့လည်းနားမလည်ဘူးဖတ်ဖို့လည်းအချိန်မရှိဘူးအားမငယ်နဲ့တဲ့အားမငယ်တဲ့တဲ့ဗုဒ္ဓမြတ်စွာကအဲ့ဒီကျောက်စာချက်ရည်1400ကျော်ကိုအနှစ်ချုပ်လိုက်မယ်ဆိုရင်ဗုဒ္ဓတရားတော်တွေကလိုက်နာစရာအချက်လေးဟောဒီမှာ3ချက်ထဲပါတယ်ဗျာ3ချက်ထဲပါတယ်နံပါတ်1ကသဗ္ဗပါပတ္တအကရဏံမကောင်းတဲ့အလုပ်ကိုမလုပ်ပါနဲ့တဲ့မကောင်းတဲ့အလုပ်ဆိုတာဘာလဲလို့မေးစရာရှိတာပေါ့မိမိကိုဖြစ်စေသူတစ်ပါးကိုဖြစ်စေမိမိသူတစ်ပါးနှစ်ဦးလုံးကိုဖြစ်စေထိခိုက်စေတဲ့အလုပ်မျိုးအကျိုးမရှိတဲ့အလုပ်မျိုးစိတ်ဆင်းရဲတဲ့အလုပ်မျိုးကိုရှောင်းမှာမလုပ်ပါနဲ့နံပါတ်2ကြတော့သူနဲ့ဆန့်ကျင်ပဲကုသလတာဥပတံပရာကောင်းတဲ့အလုပ်ကိုတော့လုပ်ပါကောင်းတဲ့ကာယကံလုပ်ကောင်းတဲ့ဝစီကံပြောကောင်းတဲ့မနောကံကြံစီပါနံပါတ်3ချက်ကတော့သစိတ်တပရိယောဒပနံတဲ့မိမိရဲ့စိတ်ကိုဖြူစင်အောင်ထားရမယ်စိတ်ကောင်းရှိရမယ်လို့ဆိုလိုတာပုထုဇဉ်ပုဂ္ဂိုလ်ရဲ့စိတ်ဆိုတာအနည်းနဲ့များလောဘဒေါသမာမနာအိတ်တာမစ္စရိယအလိုမကြမှုတွေတောင်းတမှုတွေမကျေနပ်မှုတွေ ਨੇ ပြည့်နေတာမဲညင့်နေတာအဲ့ဒါကိုဖြူစင်အောင်ထားပါတဲ့ဂင်းသာဝါလူတဲစုမကပွင့်တော်မူသွားတဲ့ဖရာအဆူဆူရဲ့အဆုံးမပါအခုတည်ထားတဲ့ဂေါရမဗုဒ္ဓကိုစားပြုမာရဝိဇ္ဇာရုပ်ပွားတော်ကြီးတဆူတင်ဟောကြားခဲ့တဲ့တရားမဟုတ်ပါဘူးဖရာရှင်အလုံးရဲ့အဆုံးမတော်ပါပဲတဲ့ဗျာအဲ့တော့ပြန်ပြောမယ်နံပါတ်1ကတပ္ပပါပတအကရဏမကောင်းတဲ့အလုပ်ကိုမလုပ်နဲ့ not to do any sin or any evil နံပါတ်2ကကုသလတာဥပသံပရာကောင်းတဲ့အလုပ်ကိုတော့လုပ် to do good နံပါတ်3ကသစိတ်တပရိယောတပနံမိမိရဲ့စိတ်ကိုဖြူစင်အောင်ထား to purify one's mind ဧတံဗုဒ္ဓနာသာသနံဧတံဗုဒ္ဓနံသာသနံဖရာရှင်အဆူဆူတို့ရဲ့ဆုံးမဩဝါဒပါတယ်။ဩဝါဆုံးမဩဝါဒဖြစ်ပါတယ်။ It is the teachings of the all Buddha. အဲယောကနေမာရဝိဇ္ဇာရုပ်ပွားတော်ကြီးကိုတီထားပြီးတော့ဗုဒ္ဓရတနာကိုပူဇော်ပြီးပြီ။တန်ဃာတော်အပါ900ကျော်ကို9နိုင်ငံကနေပြင့်နေပြီ။တန်ဃာရတနာကိုလည်းပူဇော်ရာရောက်ပြီးပြီ။အခုပြောခဲ့တဲ့အချက်3ချက်ကိုမိမိတို့ရဲ့နှလုံးသားတွေကိုရောက်အောင်ပြီးပြုရောက်အောင်ပို့ပြီးတော့လိုက်နာကျင့်သုံးခြင်းအပြင်ဓမ္မယရနာကိုလည်းပူဇော်ရာရောက်အောင်တကယ်တမ်းကြိုးစားအားထုတ်နိုင်တဲ့ပုံကိုယ်တွေဖြစ်အောင်ဆောင်ရွက်ကြပါလို့သတိပေးတိုက်တွန်းစကားပြောကြရင်လည်းဘုန်းကြီးရဲ့အနုမောဒနာဓမ္မကထာကိုဤကုန်းချုပ်ပါတယ်ဒါကြောင့်ဒီနေ့ပြုလို့ရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အစုစုတို့ကြောင့်အားလုံးသောသူတော်စင်အပေါင်းတို့သည်မိမိရဲ့အကျိုးသူတစ်ပါးရဲ့အကျိုးသာသနာတော်ကြီးရဲ့အကျိုးကိုထမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်ဒုပုဂ္ဂိုလ်များဒီဘဝဆက်တိုင်ဖြစ်ကြပြီးတော့မအိုရာမနာရာမတိရာအာလုံသောဆင်းရဲခတ်သိမ်းတို့ရဲ့ကင်းကျင်ရာဖြစ်တဲ့အာသင်္ကတတန်နိဗ္ဗာန်မြတ်ကိုလင်းရင်မြန်စွာမျက်မှောက်ပြုလည်နိုင်ကြပါစေကုန်သောဟူ၍ပထနာအောင်စုပြုလိုက်ကြစေကုန်ရာတည်းသာဓု